ဲစပြီးဟလာ speaking ကန္တဟလာဒီနေ့ဆို lesson 5ခုရှိသွားပြီเนาะ5ခုထဲမှာဟလာထပ်ပြီးတော့ပြောပြမယ်62ရဲ့68ရဲ့69ရဲ့68ကဲအရင်ဖတ်ပြီးတော့ပြီးခဲ့တဲ့တစ်ခေါက်က80လား81လားမသိဘူး80လို့ပဲအဲ့ဒါကြီးအရင်ဖတ်ထားရမယ်เนาะဖတ်ထားပြီးလို့ဆိုလို့ရှိရင်ဒီနေ့ဟာကိုဆက်မယ်เนาะထုံးစံအတိုင်းပဲစပြီးတော့ပြောမယ်ဆိုလို့ရှိရင်ဟလာနင်းရဲ့ငါရဲ့သူရဲ့တကန္တเนาะဒါပြီးလို့ရှိရင်ဒီဟာဟိုဟာဘဲဟာကတကန္တပြီးတော့ဘာလဲဆိုတာလည်းတစ်ခုဘယ်လိုလဲဆိုတာလည်းတစ်ခုနော်ဘယ်ဒူလဲဆိုတာလည်းတစ်ခုဘယ်ဒူဟာလဲဘယ်ဒူဟာလဲဆိုတာလည်းတစ်ခုနော်ဒါလေးအားလုံးကိုအကြံမင်းပြောပြီးွားပြီအကြံမင်းပြောပြီးွားခါကြတော့အခုကပစ္စည်းပိုင်းကန္တကိုပစ္စည်းပိုင်းကန္တပစ္စည်းကိုမေးတယ်ဆိုလို့ရှိရင်ဒါတွေကပစ္စည်းပိုင်းကန္တပြီးလို့ရှိရင်နေရာပိုင်းကန္တရှိတယ်ဒါလူပိုင်းကန္တရှိတယ်เนาะ3မျိုးရှိတယ်เนาะဒါဆိုလို့ရှိရင်ဒီနေ့ကလူပိုင်းကန္တကိုแน่แน่လေးနေငါတူဆိုတော့နီနီဝထာเนาะဒီဘက်နေငါတူဆိုတော့ဒီကန္တကိုแน่แน่လေးပို့ပြီးတော့ထပ်ပြောနည်းနည်းလေးကွတ်လိုက်ဦးမယ်ကွတ်လိုက်ဦးမယ်ဒါမှပဲစကားနည်းစီများလာလိမ့်မယ်เนาะနောက်ရှေ့တစ်ခေါက်လုံးကတင်ထားဘူးလားလာရှိလို့ရှင်ရောက်ဆိုတာရှိတယ်ရောက်ဆိုတာလုတ်မယ်เนาะလုတ်မယ်ရှံရောက်ဆိုတာလုတ်ချင်တယ်เนาะစားမယ်ဆိုလို့ရှင်လည်းစားချင်တယ်เนาะပြီးလို့ရှင်ရှီဟွမ်းနဲ့တင်ပြီးွားပြီဟာရှီဟွမ်းကြိုက်တယ်အဲ့ဆိုလာလဲတင်ပြီးွားပြီနှစ်တက်တယ်ချစ်မြတ်နိုးတယ်เนาะပြီးလို့ရှင်တဆိုလာလဲပြောပြပြီးွားပြီတဆိုလာတကငါဟာနေဟာအဲ့လိုမျိုးတเนาะရောက်ဆိုလာငါယူမယ်မယူဘူးလှုပ်ချင်တယ်မလှုပ်ချင်ဘူးဒါလီအားလုံးပြောပြီးွားပြီဒါပေမဲ့တဖြည်းဖြည်းပြန်ခေါ်လာလိမ့်မယ်เนาะဒါဒီနေ့ပြောချင်တာကနီဝထားဆိုလဲဥစ္စာကိုပြောချင်တယ်နည်းနည်းလေးပို့ပြော့စိတ်စိတ်လေးပြန်ပြောလာမယ်ရှေ့တစ်ခေါက်လုံးကပြောထားလားတော့နီစစေလို့ဘာလို့ကတော့ဒဲ့မေးတာအခုကထပ်ပြောမေးမယ်ဆိုလို့ရှိရင်ကဲနင်ဘလူလဲဆိုလို့ရှိရင်နီစစေလို့ပြောတယ်နော်နီစစေဆိုတာနင်ဘယ်ဒူလဲလို့ပြောတာနော်အခုကပြောချင်တာ तू ကနေ့ရဘလူလဲဆိုတာပြောချင်တယ်နော်ဒီ dialogue မှာဆိုလို့ရှင်ထားဆိုတာပါလာပြီနော်ဒီထားဆိုလဲစကားလုံးကကျွန်တော်ဟလာ training ထဲမှာအရန်နေတယ်နေနဲ့ငါနေနဲ့ငါနဲ့ပဲပြောနေကြအခုကပြောလာပြီतू อ่ะนี่เนี่ยบา तू อ่ะนี่เนี่ยนี่เนี่ยบลูแลเลยสุดแล้วนี่เนี่ยบาตอล่ะแลลูกပြောล่ะนี่เนี่ยบลูปัดเสร็จล่ะแลลูกมีล่ะเนาะทาสนี่แต่เสยทาสเสยบอกว่านี่แต่เสยสุดแล้วนี่เนี่ยบาแลสว่าหางะอภีบาหางะอมีบาหางะตะทีบาบาญาบ่ลิดานี่ดีโลแดมีล่ะพี่เนาะแน่ๆนี่ปูชุบล่ะพี่นี่สิเสยแท้ปูชุบล่ะพี่เนาะだเจ้าไม่รู้ดีเนี่ยมาทาสตูดีนี้เมเรตัวจองวออ่ะเปลี่ยนผิวอ่ะมะบ่วอแต่บาบ่ห่อล่ะไอ้บาဆိုလဲဥစ္စာအားလုံးကလူလူပဲပြောอ่ะมาเนาะလူတွေကြီးပဲဆိုတော့အခါကျတော့ကျွန်တော်အခုဟုတ်လားစီစဉ်ထားတဲ့အထဲမှာလူပိုင်းဆိုင်ရာဥစ္စာတွေကိုရေးပြမယ်เนาะဒီထဲကိုထည့်လို့ရအောင်ตัวนี้อ่ะบลูเลยဆိုတော့ถ้าสนีတဲ့เสยตัวบลูนี่นี่อ่ะบลูเลยဆိုတော့ตัวง่ายอมบาตัวง่ายบลูบาဆိုတော့ပြောလို့ရအောင်เนาะဒီနေရာမှာလူကိုယိုယိုမဏီမောက်ဝါမောင်ဖြူမောင်မဲမဟုတ်တော့ဘူးသူ့ရဲ့တော်ဆက်မှုကိုပြန်ပြောရတော့မယ်เนาะ1ပပဆိုအဖေ
喏，妈妈，妈妈说了阿妹，喏，他弟弟在批发里面，喏，哥哥，哥哥是阿哥，喏，弟弟，弟弟是阿妮，都唔好忙，后面喏，大叔。沙姨妹爸爸爸爸喏妈妈妈妈哥哥啊大家念念喏哥哥弟弟弟弟喏大家累咧爸爸妈妈哥哥弟弟喏比如说他拉的啊勾系的泥系的毛系的是路线啊妈讲的啊妈走了啊妈吧嘞姐姐姐姐喏、哦、妹妹是路线你妈你妈那妈我的妹妹喏、哦、表朋友朋友的等眼睛喏、哦等眼睛，妹妹是啦，你妈，我阿妈，喏，朋友，比如说经理，经理是 manager， 喏，老板，老板是吧嘞？老板是的车，过夜不啊？过哪个别的路？的车路口了不？姐姐姐姐姐后面呢妹妹妹妹不他妈的离的佛动独立的你的妹妹然后朋友朋朋友友朋友经理经理是啊 manager 经理经理 manager 喏那老板老板喏的龙岩托们喏老板老板经理朋友的龙岩托吧妹妹姐姐弟弟哥哥妈妈爸爸喏所以都要念不如来说都要爱一陪说他是我爸爸都要爱一哥说他是我哥哥泰路亚比喏你们要笑了嘞要我没嘞都要念不如来说都要念把刀嘞不理把把得嘞说了朋友等眼睛经理我也问你家喏第六表露要熬的见面透他的那的脚边累的看见了奶奶的布又瘦的哈里他表妹把他妈的看完你也不露了估计了都要你也不露了露屁啦喂好那的看都要把露了表露看见了都要我也陪露了露表露没有了我也没露你了露表露没有啊都要我也陪都要把露了都要问你家露的喏第天嘛洗了问你家露了表露要了这个露第一陪啊曼尼家没后面呢，哈啦，不哩，哈啦，耶鲁尼的说啊，他是我爸爸，他是一位警察，哎，一路表露一下，警察的点样了没？哈啦，西亚文系的，啥意思啊？系的，江西啊系的，喏，哦，南北系的系的，那哈啦，英雄马系的，迪莫拉系的，阿拉有点样了没？那都新疆嘛，他点，那国庆，那国庆见了没？喏，哈啦，表演累了，累了，比如说路线。好啦看他表的欧沙古叫变表妹你是谁说你不读嘞他是你的谁说读啊你也不读嘞不咱们第六没力没他细啦路表啦没说路线第一空那那的地他了他是你的谁说眼见了啊记得喏读啊你也不读嘞说带了不读嘛没有的没空不读嘛没有喏你有读妹妹他比妹读了牛头鱼他是谁被表妹
เนาะหนีแท้ก็ဖြုတ်ไล่တော့นี่นี่เนี่ยไปเปล่าเลยตัวจองหนีแท้ก็ตูไม่เปล่าတော့ท้าสิเสยสอเค้าเหมียวละญูโทเค้าเหมียวเค้าเหมียวชี้ท้าပြီးတော့เค้าเหมียวเนี่ยစကားပြောတယ်ဒါပေမဲ့ละญูอ่ะตู้ကိုโทท้าတယ် तू อ่ะนี่แหละဘလို့ तू อ่ะဘလူလဲယင်လို့အဲ့လိုပုံစံမျိုး तू อ่ะนี่แหละဘလူလဲလို့မေးလို့ရှင်ဒါတော်ဘလို့ပြောမလဲဆိုတိတ်ပြီးတော့ပေါ်ပေါ်ကြီးဖြစ်နေတယ်ဗောလीเนาะဒီမေးခွန်းမျိုးอ่ะမေးလိမိထားแน่တယ်ဒါပေမဲ့ grammar အရတော့ပြောပြမယ်လीဒါเค้าเหมียวမေးတယ် तू อ่ะนี่แหละဘာလဲဆိုတော့မေးတယ်ဒါပေမဲ့တကယ် real life မှာမေးလိမေးထားမရှိဘူး။ထားစစ်စေးပဲမေးတယ်။เนาะထားစစ်စေးဒါပေမဲ့ခင်ဗျားလည်းပြောနေတာเนาะ तू เนี่ยပြောနေအောင်မဟုတ်ဟုတ်ပြီเนาะ။ဒီဟာလေးတစ်ချက်ကြက်လိုက်ကြက်ပြီးလို့ရှင်ပစ္စည်းဘက်ကိုပြန်လှည့်မယ်။ကျွန်တော်ပြောပစ္စည်းဘက်မှာအများကြီးရှိတယ်။တတိပီရှင်လို့ဘောပန်တို့ဖောင်တိန်တို့เนาะအဲ့ပစ္စည်းကိုပြောပြတယ်ဒါဘာလဲဆိုတော့ this is 什么ဟုတ်လား这是什么这是什么အဲ့တော့မေးခါကြတော့အဲဒါဟို lesson ဘိုင်းမှာပြောရလဲဆိုလို့ရှင်这是ဒါပေါ့ကျဲတပွင့်ပြထားတဲ့နေရာမှာကြက်နေကြတယ်လေဒီစလုံးလေးဆယ်လုံးကိုကြက်နေတယ်ကဲအဲ့ဟာကြီးကိုထပ်ပြီးတော့နည်းနည်းလေးအသေးစိတ်ထပ်ပြောမယ်ဆိုလို့ရှင်အဲ့ဟာကြီးကိုခမယောက်ကျော်ပေးလိုက်မယ်ခမယောက်ကျော်ပေးလိုက်မယ်ပေးလိုက်မယ်ဆိုလို့ရှိရင် give give เนาะ give ပြီးလို့ရှိရင်送给ဆိုတာရှိတယ်送给ဆိုတာလက်ဆောင်ပေးမယ်卖给ဆိုတာရောင်းပေးမယ်เนาะအဲ့တော့နောက်တစ်ခေါက်ကျမှတင်မယ်เนาะရောင်းပေးမယ် DPC ဘာလဲ DPC က TV ပါဟာ DPC က TV ပါငါနေ့ကိုပေးမယ် walking knee wall ဆိုတာကျွန်တော် knee ဆိုတာနင်း walking knee ဆိုတာမြို့ငါပေးလိုက်မယ် TV wall ဆုံ knee knee ဆိုလို့ရှိရင်မြို့ငါလက်ဆောင်အဖြစ်ပေးလိုက်မယ်ဟာလာဆုံတစ်ခုပါသွားပြီ wall mic knee ဆိုမြို့ငါရောင်းပေးမယ်ဒီတော့ပြောတာเนาะဒါနောက်ထပ် lesson ကြမှာပြောမယ်မနှက်ဖန်ပေါ့ဟာโอเคကျေးဇူးပါပဲ